မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ကြီးရဲ့တွေ့တွေကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထအင်ဒရာအောင်ပါ။ဒီကနေ့စက်တင်ဘာလ26ရက်နေ့တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ဂျာကာလာဒေသန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့အထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးမှုပြုလုပ်ခဲ့တဲ့ဆိုတဲ့သတင်း NUG Bay ရဲ့ Pilot Project ကလာပြီးဆုံးသွားပြီလို့စီမံကိန်းဗန်နာကြီးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကထုတ်ပြန်ကြေညာလိုက်တဲ့သတင်းပေါင်းမြို့နယ်အတွင်းကကြေးရွာတွေကိုအကြမ်းဖက်စစ်တပ်ကမိရှို့ဖျက်ဆီးမှုတွေပြုလုပ်နေတယ်ဆိုတဲ့သတင်းကင်းနီပြည်အတွင်းရိတ်ခါစုဆောင်ရေးအတွက်ပါဝင်ကူညီကြဖို့ KNDF အကူအညီတောင်းလိုက်တဲ့သတင်းကော့ဘရာစစ်ကြောင်းနဲ့ပူးပေါင်းတပ်ဖွဲ့က drone sniper တွေနဲ့တိုက်ခိုက်ခဲ့လို့တပတ်အတွင်းအကြမ်းဖက်စစ်တပ်ဘက်က20ဦးခန့်သေဆုံးတယ်ဆိုတဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတပ်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးစန္ဒပြလူလူတပိတ်သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးတင်ဆက်ပေးမှာကတော့ဂျာကာလာဒေသန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့အထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့အထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကြားတွေ့ဆုံဆွေးနွေးမှုကိုစက်တင်ဘာလ25ရက်နေ့မနက်7:00နာရီအချိန်မှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာကာလာဒေသန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်တင်ရစာတမ်းနဲ့တဘာပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတူကောင်ကအဖွဲ့အမှာစကားပြောကြားခဲ့ပါတယ်။အစည်းအဝေးမှာတော့အထူးအုပ်ချုပ်ရေးဒေသတွင်းဗန်နာရေးလျှက်စစ်ဆက်သွယ်ရေးအခွန်ကောက်ခံမှုကာကွယ်ရေးပညာရေးကျန်းမာရေးတရားစီရင်ရေးတရားစတာနဲ့တဘောပတ်ဝန်းကျင်ထိန်းသိမ်းရေးအပါအဝင်ကဏ္ဍအလိုက်လုပ်ငန်းဆောင်ရွက်ထားရှိမှုတွေကိုဌာနဆိုင်ရာတွေကရှင်းလင်းဆွေးနွေးခဲ့ပြီးတဲ့နောက်အထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကမြေပြင်ကြုံတွေ့နေရတဲ့အခက်အခဲတွေနဲ့သိရှိလိုတာတွေကိုအပြန်အလှန်ဆွေးနွေးခဲ့ကြပါတယ်။အဲဒီနောက်မှာတော့ကျန်းမာရေးနဲ့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးကဤကုန်းချုပ်အမှာစကားပြောကြားခဲ့ပါတယ်။အစည်းအဝေးကိုအထူးအုပ်ချုပ်ရေးဒေသကပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်တွေအဖွဲ့ဝင်တွေနဲ့သက်ဆိုင်ရာဝန်ကြီးဌာနကဝန်ကြီးတွေဒုတိယဝန်ကြီးတွေအမြဲတမ်းအတွင်းဝင်နေညွှန်ကြားရေးမှူးချုပ်တွေညွှန်ကြားရေးမှူးတွေတက်ရောက်ခဲ့ကြပါတယ်ဆလာတင်ဆက်ပေးမှာကတော့ NUG Bay ရဲ့ Pilot Project ကလာပြီးဆုံးသွားပြီလို့စီမံကိန်းဗန်နာကြီးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကထုတ်ပြန်ကြေညာလိုက်တဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရကဖော်ဆောင်နေတဲ့ NUG Bay ရဲ့ Pilot Project ကလာပြီးဆုံးသွားပြီဖြစ်တဲ့ဆိုတဲ့အကြောင်းစီမံကိန်းဗန်နာကြီးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကစက်တင်ဘာလ25ရက်ရက်စွဲနဲ့ထုတ်ပြန်ကြေညာလိုက်ပါတယ်။ပြည်သူလူထုရဲ့ဝန်ရံမှုတို့နဲ့အတူ NUG Bay သုံးဆွဲသူစုစုပေါင်း10,000ပြည့်သွားပြီဖြစ်ကြောင်းသတင်းကောင်းပါပါစေ။ Android စနစ်နဲ့စတင်အသုံးပြုနိုင်ခဲ့တဲ့ဇူလိုင်လ1ရက်နေ့ကနေစတင်ပြီး84ရက်အချိန်မှာ Pilot စံသက်ကာလမျှော်မှန်းချက်ပြည့်မီသွားခြင်းဖြစ်ပါတယ်။မကြခင်ရက်သက်တပတ်အတွင်းမှာ iOS စနစ်သော NUG Pay application ကိုစတင်တော့မှာဖြစ်ပြီးပြည်သူအာဏာပြန်ယူနိုင်ရန် NUG Pay မှာပြည်သူနဲ့အတူဆက်လက်တော်လှန်သွားပါမယ်လို့ NUG Pay ကထုတ်ပြန်ထားပါတယ်။စီမံကိန်းဗန်နာကြီးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာတော့ NUG Pay Pilot Project ကတားဂတ်ပြည့်မီအောင်ပြီးဆုံးသွားပြီဖြစ်တယ်ဆိုတာနဲ့ပိုင်လော့ကာလာအတွင်းသုံးဆွဲသူမိဘပြည်သူတွေနဲ့ပူပေါင်းပါဝင်ကူညီဆောင်ရွက်ပေးခဲ့ကြတဲ့ NUG Bay ကိုယ်စားလှယ်ရေးအားလုံးကိုအထူးကျေးဇူးတင်ရှိကြောင်းမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ဆိုပြီးတော့ဖော်ပြထားပါတယ်။ဒါပြင်ပုံမှန်ဆန်းသစ်တဲ့ဝန်ဆောင်မှုတွေနဲ့အတူ NUG Bay ကိုဆက်လက်ဝန်ဆောင်မှုပေးနေမှာဖြစ်ပြီးမကြခင်အချိန်မှာ NUG Bay Commercial Launch ကိုကြေညာပေးမှာဖြစ်တယ်လို့ပြောဆိုထားပါတယ်။ကုန်သွယ်မှုဝန်ဆောင်မှုလုပ်ငန်းတွေနဲ့ငွေကြေးပေးချေမှုစနစ်တွေပုံမှန်ကောင်းမွန်စေရနဲ့လွဲကူလှည့်မြန်စေရအတွက်မြန်မာကျပ်ငွေနဲ့နှီးတူစွာတန်ဖိုးရှိတဲ့ Digital မြန်မာကျပ် DMMK ကိုပြည်တွင်းသုံးစွဲမှုအတွက် NUG Pay Mobile ပတ်စံရေးနဲ့အတူစတင်ခဲ့တာဆိုပြီးတော့စီမံကိန်းဗန်နာကြီးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆလတ်တင်ဆက်ပေးမှာကတော့ပေါင်းမြို့နယ်အတွင်းကကြေးရွာတွေကိုအကြမ်းဖက်စစ်တပ်ကမိရှို့ဖျက်ဆီးမှုတွေပြုလုပ်နေတယ်ဆိုတဲ့သတင်းမှာမကွေးတိုင်းပေါင်းမြို့နယ်အတွင်းကကျက်စုအိုင်ကြေးရွာကိုအကြမ်းဖက်စစ်တပ်ကဒီကနေ့မနက်မှာမိရှို့ဖျက်ဆီးမှုတွေပြုလုပ်နေတယ်လို့ We Love မြိုင်အဖွဲ့ကထုတ်ပြန်ထားပါတယ်။မြိုင်မြို့နယ်အနောက်ပိုင်းပေါင်းမြို့နယ်အစက်ကကျက်စုအိုင်ကြေးရွာကိုရောက်ရှိနေတဲ့အကြမ်းဖက်စစ်တပ်ကဒီကနေ့မနက်9နာရီကစတင်ပြီးရွာကိုမိရှို့ဖျက်ဆီးနေတယ်လို့ We Love မြိုင်အဖွဲ့ကပြောထားပါတယ်။
မီးရှို့ဖျက်ဆီးနေတဲ့အကြမ်းဖက်စစ်တပ်ကမှန်ရင်ကျေးရွာအနောက်ဘက်ကနေစက်တင်ဘာလ25ရက်ကထွက်ခွာလာတဲ့စစ်ကြောင်းဖြစ်ပြီးမောလွဲမှာကြောက်ခွက်ရွာကိုပွင်ပြီးတော့အဲဒီကနေတဆင့်ကျက်စုအိုင်ကျေးရွာကိုရောက်ရှိခဲ့တာပါမနေ့ကညနေပိုင်းမှာကျက်စုအိုင်ကျေးရွာအနီးကတော်ရဲမှာအကြမ်းဖက်စစ်တပ်ကတပ်ဖြန့်ထားပြီးတော့စစ်ကြောင်းဆက်သွားမဲ့နေရာကိုခန့်မှန်းရခတ်တဲ့အတွက်ပြည်သူတွေအနေနဲ့အထူးသတိထားရှောင်ရှားကြဖို့လဲ We Love မြိုင်အဖွဲ့ကအသိပေးထားပါတယ်။မကွေးတိုင်းနဲ့စကိုင်းတိုင်းအတွင်းမှာအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးနေပြီးကျေးရွာတွေကိုဝင်ရောက်ကမိရှုဖျက်ဆီးတာတွေပြည်သူတွေကိုဖမ်းဆီးနှိပ်စက်တပ်ဖြတ်တာတွေပြုလုပ်နေတာပါ။ဆလတ်တင်ဆက်ပေးမှာကတော့ KND ပြည်အတွင်းရိတ်ခါစုဆောင်းနိုင်ရေးအတွက်ပါဝင်ကူညီကြဖို့ KNDF အခုအညီတောင်းလိုက်တဲ့သတင်းမှာKND ပြည်တွင်းရိတ်ခါစုဆောင်းနိုင်ရေးအတွက်ပြည်သူတွေအနေနဲ့ပါဝင်ကူညီကြဖို့ KND အမျိုးသားများကာကွယ်ရေးတပ် KNDF ကဒီကနေ့မှအကူအညီတောင်းခံထားပါတယ်။ KND ပြည်အနှံ့စစ်ဗျူဟာအလိုက်တိုက်ပွဲတွေဖြစ်ပွားနေရာခဲရဲလိုအပ်ချက်သာမကပဲတပ်အသီးသီးရဲ့ထောင်ချီတဲ့တိုက်ပွဲဝင်ရှေ့တန်းရဲဘော်တွေအတွက်ရိတ်ခါလိုအပ်ချက်ကလည်းနေ့စဉ်နဲ့အမျှမြင့်တက်လျက်ရှိတယ်လို့ KNDF ကပြောကြားထားပါတယ်။KNDF ရဲ့ဗဟိုထောက်ပို့ဌာနအနေနဲ့စစ်ဗျူဟာအသီးသီးကိုရှေ့တန်းစစ်မြေပြင်အရောက်ရိတ်ခါများပို့ဆောင်တဲ့မစ်ရှင်တွေကိုထမ်းဆောင်နေုံသာမကပဲရိတ်ခါစုဆောင်းရှာဖွေရေးအတွက်ပါဗန္ဒာရေးအခက်အခဲတွေကြောင့်ရုန်းကန်ဖြစ်ရှင်နေရတယ်လို့ဖော်ပြထားပါတယ်။ဒါ့အပြင်ရဲဘော်တွေရှေ့တန်းမှာခွန်အားပြည့်ဝစေရေးအတွက်အာဟာရပြည့်ဝမဲ့ရိတ်ခါတွေစုဆောင်းနိုင်ရေးအတွက်ပြည်သူတွေအနေနဲ့ပါဝင်ကူညီလှူဒန်းကြဖို့ KNDF ကအခုအညီတောင်းခံထားတာပါ။KNDP အတွင်းမှာနေမြေကျူးကျော်ပြီးစစ်ကြောင်းထိုးဝင်ရောက်နေတဲ့အကြမ်းဖက်စစ်တပ်ကို KNDF, KA, PDF ပူးပေါင်းတပ်တွေကခုခံတော်လှန်စစ်ဆင်နွှဲနေကြတာပါအကြမ်းဖက်စစ်တပ်က KNDP အတွင်းမှာစစ်ဘေးရှောင်နေရတဲ့ပြည်သူတွေရဲ့နေအိမ်တွေထဲဝင်ပြီးတော့တံမိုးရှိတဲ့ပစ္စည်းတွေခိုးယူတာဒေသခံတွေမွေးမြူထားတဲ့တရိတ်ဆန်တွေကိုတပ်ဖြတ်စားတောက်နေတာတွေပြုလုပ်နေတဲ့အပြင်စစ်ရှောင်တွေနေထိုင်ရာနေရာတွေကိုပါလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေပြုလုပ်နေတာလည်းဖြစ်ပါတယ်ဆလတ်တင်ဆက်ပေးမှာကတော့ Cobra စစ်ကြောင်းနဲ့ပူပေါင်းတပ်ဖွဲ့က drone sniper တွေနဲ့တိုက်ခိုက်ခဲ့လို့တပတ်အတွင်းအကြမ်းဖက်စစ်တပ်ဘက်က20ဦးခန့်သေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်မျိုးသားစီရော KNU တပ်မဟာ6နေမြေမြောက်ရီဝော်လီလမ်းမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးအကြမ်းဖက်စစ်ကောင်စီတပ်ကသေဆုံးထိခိုက်မှုတွေရှိခဲ့ပါတယ်။အကြမ်းဖက်စစ်တပ်ကအဲ့ဒီဒေသကိုကျူးကျော်ဖို့ကြိုးစားနေတဲ့အပေါ်မှာ KNU ရဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA တရဲ29ကော့ဘရာစစ်ကြောင်းနဲ့တပ်မဟာစစ်ကြောင်းတပ်ခွဲနှစ်ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့တာပါစက်တင်ဘာလ25ရက်နေ့မှာတောင်နီကျေးရွာအနီးတောင်ကုန်းတစ်ခုပေါ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်ကောင်စီလောက်ခံခမရ104တပ်ကတပ်ဖွဲ့ဝင်3ဦးသေဆုံးခဲ့တယ်လို့ကော့ဘရာစစ်ကြောင်းကထုတ်ပြန်ပါတယ်သေဆုံးသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပူးပေါင်းတပ်ဖွဲ့ရဲ့စနိုက်ပါစစ်တီတော်တွေလက်ချက်ကြောင့်သေဆုံးတာဖြစ်တယ်လို့လည်းအသိပေးထားပါတယ်ကော့ဘရာစစ်ကြောင်းနဲ့ပူပေါင်းတပ်ဖွဲ့ရဲ့စနိုက်ပါစစ်တီတော်တွေတိုက်ခိုက်မှုကြောင့်ပြီးခဲ့တဲ့ရက်ပိုင်းတွေကလည်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေတေဆုံးထိခိုက်မှုရှိခဲ့ပါတယ်။ပြီးခဲ့တဲ့တစ်ပတ်အတွင်းစနိုက်ပါစစ်တီတော်တွေရဲ့လက်ချက်ကြောင့်အကြမ်းဖက်စစ်ကောင်စီတပ်သား14ဦးထံမှနေတေဆုံးခဲ့ပြီးဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုတွေကြောင့်စစ်ကောင်စီတပ်သား9ဦးထံမှနေတေဆုံးခဲ့တယ်လို့ကော့ဘရာစစ်ကြောင်းရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြောက်ရီဝော်လီလမ်းပေါ်မှာတိုက်ပွဲတွေပြင်းထန်နေပြီးအကြမ်းဖက်စစ်ကောင်စီတပ်တွေထိခိုက်ကြဆုံးမှုများပြားနေတယ်လို့ဖက်စစ်စစ်တပ်ကိုစွန့်ခွာပြီးတော့ပြည်သူရင်ဝင်ကိုခုံလုံလာတဲ့တပ်ဖွဲ့ဝင်အရေးအတွက်ဟာလဲတစ်နေ့ထက်တစ်နေ့ပုံမှုများပြားနေတယ်ဆိုပြီးတော့လဲဖော်ပြထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတပ်ဖွဲ့ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြည့်ချီးမွမ်းရေးလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါတော့မယ်။တဇယ်မြို့နယ်ပင်မတပိတ်စစ်ကြောင်းကအကြမ်းဖက်ဆင်အနာရှင်ဆန့်ကျင်ရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကကလေးပါမကြံတက်တဲ့ဖက်စစ်စစ်တပ်ပြည်သူအားနဲ့အမြင့်ဖြတ်ရဟတ်ရင်နဲ့တိုက်ခိုက်ပြီးငါတို့ကလေးတွေကိုတတ်နေတာခမရတို့ကရက်ချီနေကြအောင်မလား။စာတင်ကြောင်းဒီစစ်မြေပြင်မဟုတ်စတဲ့စာသားတွေကိုကန့်ဆောင်ကအကြမ်းဖက်ဆင်အနာရှင်တော်လှန်ရေးကြွေးကြော်မှုတွေနဲ့ချီတက်ခဲ့တာပါ။ကချင်ပြည်နယ်ဖောက်ကန်မြို့မှာဖောက်ကန်တပိတ်အင်အားစုတွေကຫນွေဥတော်လိုင်းရေးအတွင်းကြောက်ဆုံးတော့တဲ့သူရဲကောင်းတွေအတွက်ဝမ်းနေခြင်းအထိမ့်မှန်နဲ့ဆင်ရနာရှင်ဆန့်ကျင်ရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအာဇာနီမျိုးတေယိုးမရှိကြောက်ဆုံးတော့သောအာဇာနီများကောင်းရာသူကတိလာပါစေ။ KIA PDF တိုက်ပွဲတိုင်းမှာနိုင်ပါစေ။ NUG အစိုးရတို့အစိုးရလူသက်အကြမ်းဖက်စစ်ကောင်စီလုံးဝအုပ်ချုပ်ခွင့်မရစေရ။ဖက်ဒရယ်ပြည်ထောင်စုနဲ့ဖက်ဒရယ်တပ်မတော်ပေါ်ပေါက်ရေးတို့အရေးဖ
ဖန်ဆီးထားသောနိုင်ငံကောင်ဆောင်များနဲ့ပြည်သူများအားချက်ချင်းလို့လူဦးတော်လှန်ရေးအရေးတော်ပုံအောင်ကိုအောင်ရမယ်အစရှိတဲ့ကြွေးကြော်သံတွေနဲ့ချီတက်ဆန္ဒပြခဲ့တာပါ။ဒါပြင်နှွေဦးတော်လှန်ရေးမှာကြာဆုံးသွားတဲ့ဖားကန့်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်သားတွေမြန်မာတနိုင်ငံလုံးမှာရှိတဲ့ကြာဆုံးသွားတဲ့ PDF ရဲဘော်တွေနဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေကရဲဘော်တွေအတွက်ဝမ်းနည်းခြင်းအထိမ်းအမှတ်နဲ့အကြမ်းဖက်ဆင်ရနာရှင်အမြင့်ပြည့်ချီးမောင်းရေးချီတက်ဆန္ဒပြခဲ့ပါတယ်။ဒဝဲခရိုင်လောင်လုံးမြို့နယ်ရဲ့ကြေးရွာတရွာမှာတော်လှန်ပြည်သူတွေကအကြမ်းဖက်ဆင်ရနာရှင်စန့်ကျင်ရေးစာတမ်းချိတ်ဆွဲတဲ့ဆန္ဒပြလှုပ်ရှားမှုကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကခလေးပါမကြံတဲ့ဖက်စစ်တပ်ပြည်သူအားနဲ့အမြင့်ပြည့်ဆိုတဲ့စာသားကိုချိတ်ဆွဲပြီးတော့အကြမ်းဖက်ဆင်နာရှစ်တော်လှန်ရေးလှုပ်ရှားမှုကိုပြုလုပ်ခဲ့တာပါ။ကချင်ပြည်နယ်ဖားကန့်မြို့မော်လဲတပိတ်စစ်ကြောင်းကတော့အကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်မောင်းအာကာကျော်မိုးကြဆုံးခြင်းတစ်နှစ်ပြည့်အဖြစ်အကြမ်းဖက်စစ်တပ်တော်လှန်ရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကလေကြောင်းတိုက်ခိုက်မှုကြောင့်ကြဆုံးခဲ့ရတဲ့မောင်အာကာကျော်မှုအတွက်ဝမ်းနည်းခြင်းအထိမ်းအမှတ်လွမ်းသူပန်းခွေများကန့်ဆောင်ကအကြမ်းဖက်ဆင်နာရှင်တော်လှန်ရေးကြွေးကြော်မှုတွေနဲ့ချီတက်ခဲ့တာပါ။ဒေသခံတော်လှန်ပြည်သူတွေကနေမြင့်မြင့်တက်မှုတွေကြားရကနေပဲအကြမ်းဖက်စစ်တပ်ကြွှွှန်ရေးဆန္ဒပြတဲ့ဘက်ကိုနေ့စဉ်ပြုလုပ်နေကြပါတယ်။ဒါကတော့စတင်မာလာ26ရက်နေ့သတင်းတွေနဲ့အတူလူလူဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။